ဒါစမကျေးဇူးပါတယ်ဗီဒီယိုကိုလေးလာသိအောင်နိုင်မို့ channel လေးကိုတစ်ချက် subscribe လုပ်ပေးပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီမှာပြန်တွေ့ကြပြီပေါ့နော် okay ကျွန်တော်တို့ဒီသွားရအောင်သင်ခန်းစာလေးတွေအဲ့တော့ကျွန်တော်တို့ဒီမှာ df file တစ်ခုရှိရပေါ့နော် df file ရှိရအဲ့ဒီ file လေးကိုကျွန်တော်တို့ number 1အနေနဲ့ server 3တွေကျွန်တော်ထည့်ပြီးကွန်တိုရက်မယ်ပေါ့နော်မရက်ခင်ကျွန်တော်တို့သူ့ကိုစက်ကဘူးတစ်ခု number 1စက်မယ်တပတ်တစစ်မယ်စစ်မယ်ဆိုတော့ဒီ file လေးကိုကျွန်တော်ကဒီ global mapper ထဲကိုကျွန်တော်ကဒီလိုဆွဲသွင်းလိုက်မယ်ပေါ့နော်ဒီလို global mapper ထဲကျွန်တော်ဆွဲထည့်လိုက်မယ်ဆွဲထည့်တဲ့အခါကျရင်နောက်ဒါ global mapper ထဲမှာဒီ file လေးကပွင့်သွားပြီပေါ့နော် okay အဲ့ဒီ dm file လေးကျွန်တော်ရသွားပြီအဲ့တော့ကျွန်တော်တို့က dm file ကိုကျွန်တော်တို့ကဟိုအလုံးလုံးတော့မယ်ဆိုရင်သူ့ရဲ့ number 1 projection ကိုကျွန်တော်တို့တစ်ချက်စစ်ပေးပါ projectionprojection မှာပုံမှန်ကတော့ကျွန်တော်တို့ဘာဖြစ်နေမလဲဆိုရင်ပုံမှန်ဒီလိုမျိုးကြီးဖြစ်နေလိမ့်မယ် geography latitude longitude အဲ့လိုပုံစံကျွန်တော်တို့ဖြစ်နေတယ်ပေါ့နော်နောက်တစ်ခုကအဲ့လိုဖြစ်နေတဲ့ဟာကိုကျွန်တော်တို့ကဒီအောက်ထောင်းမှာပေါ့နော်ကျွန်တော်တို့ကြည့်ကြည့်မယ်ဆိုရင်69 degree 69ဖြစ်နေတယ်နော်ဒါဆိုရင်ကျွန်တော်တို့ဒီရက်နဲ့ပတ်သက်တဲ့နှုတ်လေးကနံပါတ်1ကျွန်တော် zone နေ projection စစ်ပေးရမယ်ကျွန်တော်တို့က server 3D ထဲကိုထည့်မယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ဒီသူရဲ့ server 3D ထည့်မယ်ကျွန်တော် AutoCAD မှာကျွန်တော်တို့က HY နဲ့ပဲသွားတယ် degree minute second လက်လောင် format နဲ့မသွားဘူးတော့เนาะဒါကြောင့်မို့လို့ကျွန်တော်တို့ကဒီမှာ69ဖြစ်နေတယ်အဲ့တော့ကျွန်တော်တို့ဒီ data ဒီ UTM ဒီ96ကိုမြန်မာပြည်ရဲ့အလဲ96ကို center ထားပြီးတော့96ရဲ့အရှိဘတ်96ကိုကြော်တာနဲ့ zone ဒီ49ဖြစ်မယ်96ရဲ့အောက်ကိုရောက်ရင်46ဖြစ်မယ်ပေါ့နော်46 49 zone တစ်ခုရှိမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာကြီးလိုက်မယ်ဆိုရင် 69 degree ဆိုတော့တနည်းအားဖြင့်49ဖြစ်သွားပြီပေါ့နော်ဒါလေးကသိအောင်လို့ပြောရအောင်နော် zone စစ်တာပေါ့နော်ဒါဆိုကျွန်တော်တို့ setting တွေကိုသွားပြီးတော့ပြင်ကြရအောင်နော်သူ့ရဲ့ fire ဒီလိုလက်လောင်နေပေးနေဆိုရင်သူ့တဲ့ကကျွန်တော်တို့နော် config ကိုနှိပ်လိုက်ရင်ရပြီဒါဆိုရင်ကျွန်တော်ဒီ projection ဆိုတဲ့ဒီနေရာမှာဒီ projection ဆိုတဲ့နေရာမှာဘာပြောင်းမလဲဆိုတော့ U တစ်ချက်နှိပ်လိုက်တာနဲ့ UTM ဆိုတာကျွန်တော်ရွေးပေးမယ် UTM ရွေးပြီးတာနဲ့ zone စစ်မယ်46လား49လားဒီမှာ49ဖြစ်ကြမယ်เนาะဘာဖြစ်လဲဆိုရင်96နဲ့102ကဲဂျာတဲ့ဆို49ဖြစ်တယ်ပေါ့เนาะ WGAD ဟို meter မှန်တယ်ပြီးရင် apply okay ဒါလေးရပါပြီเนาะရရပြီဆိုရင်ဒီ file လေးကိုကျွန်တော်တို့ကစိတ်လိုက်ပါเนาะစိတ်ဆိုတာ export လုပ်လိုက်ပါเนาะဒါလေးကို file export elevation grid format နဲ့သွားပြီး export လုပ်ပေးမယ်အဲ့တော့ပေါ်လာမယ် dm ရဲ့နောက်တစ်ခုကကြတော့ geotiff ကဲ geotiff တဲ့စိတ်လဲရရเนาะဒါမှမဟုတ် dm နဲ့စိတ်လဲရရเนาะအဲ့တော့ကျွန်တော်ဘာလို့နှစ်ခုရလဲဆိုတော့ကျွန်တော်ပြင်ပြပြမယ် server 3 ဒီမှာအဲ့တော့ကျွန်တော်က dm နဲ့စိတ်မယ်နော် d လိုက်ရှာလိုက် d ရန်ကိုရွေးလိုက်မယ် okay နှိပ်လိုက်မယ်ဟော okay ပဲနှိပ်လိုက်မယ်အဲ့တော့ကျွန်တော် number 1 utm ပြောင်းသွားပြီနော်အဲ့ desktop မှာ save မယ်ဆိုရင်ကျွန်တော်ကနာမည်လေးတစ်ခုပေးလိုက်ပေါ့နော် c from d ရန်ဒါပဲပေးလိုက်မယ် save နာမည်အတူတူပဲဒါပဲ yes ပဲနှိပ်လိုက်မယ်ရပြီနော် okay ဒါဆိုတော့ကျွန်တော်တို့ d ရန် file တစ်ခုကိုစစ်ဆေးပြီးသွားပြီအဲ့တော့ server 3ကိုဖွင့်မယ်okay ဒီမှာ server 3တခုပေါ်လာပြီဆိုတော့ပေါ်လာပြီဆိုရင်ကျွန်တော်တို့တွေဒီ dm file နေ control ဘလို့ရစ်မလဲစမယ်ကျွန်တော်ဒီ two space ဒီဖောက်လေးရှိရပါတော့ဒီ two space အဲ့ two space ကနေပြီးတော့မှကျွန်တော်တို့ကဘယ်သွားမလဲဆိုရင်ပုံမှန်လုပ်နေကြအတိုင်းပဲဟိုကျွန်တော်တို့ဒီပေါက်က surface right click create surface ဆိုရင်ကျွန်တော်ပုံမှန်လုပ်တဲ့ပါမလားအခုသွားမှာcreate surface from d ရအောင်ရွေးမယ် okay ဒါဆိုရင် desktop ပေါ်မှာကျွန်တော်ရွေးရတဲ့ c from d ရတော့ဒီမှာရှိပြီသားပါเนาะအဲ့တော့ဒီမှာ file type ကိုတစ်ချက်စကြည့်မယ်ဆိုရင်ကျွန်တော် file type မှာနောက်တစ်ခုဒီမှာ geotiff not tiff file ဒါကြောင့်မို့လို့ခုနကမပင်ထဲမှာကျွန်တော်တို့က tiff file နဲ့လည်း export ထုတ်လို့ရတယ်လို့နော် dm file လည်း export ထုတ်လို့ရပါတယ်နော်အဲနှစ်ခု jar file ထည့်လို့ရအောင်နော်အခုကတော့ dm ကိုပဲကျွန်တော်တို့ရွေးထားပါတယ်ဗောနော် dm ကိုရွေးလိုက်မယ် c from dm ဒီ file လေးကိုကျွန်တော်ရွေးလိုက်ပြီးပြီးကျွန်တော် open ဆိုပြီးတစ်ချက်နှိပ်လိုက်မယ်န
เนาะอะแล้วဆိုရင် command မှာ done base grid surface ဆိုတာကျွန်တော်ပြီးသွားပြီပေါ့เนาะဒါဆိုရင်ဟုတ်ပြီဒါဆိုရင်ဒီမှာကျွန်တော်တို့ DM file လေးကျွန်တော်တို့ပေါ်လာပြီပေါ့เนาะ DM file လေးပေါ်လာပြီပေါ်လာတဲ့အခါကျကျွန်တော်တို့ဒီကောင်လေးကို zone share ကြည့်လိုက်မယ်ဒါ zone share ကြည့်တဲ့အခါကျတော့ကျွန်တော်တို့သူ့ရဲ့ major minor ကျွန်တော်တို့တွေ့မယ်ပေါ့เนาะ major minor ကျွန်တော်တို့တွေ့မယ်เนาะဟိုမှာအဲ့တော့သူ color change တာတွေ color smoothing လောက်တာတွေကျွန်တော်တို့နောက်ဆက်တွဲပြင်ခြင်းပြင်လို့ရပြီပေါ့เนาะအဲ့တော့ဒါကဘာလဲဆိုရင်ကျွန်တော်တို့ DM file ကနေ control ရေးချင်းဖြစ်ပါတယ်အဲ့နောက်မှာပုံမှန်တိုင်း profile နဲ့ cross section နဲ့တော့ကို waypoint နဲ့ဖတ်လာတဲ့ GPS location တွေကိုဒီမှာ point ရိုက်ထည့်လို့ရတယ်เนาะ e-commerce and နဲ့เนาะ po under e-commerce and နဲ့ရိုက်ထည့်မှာဆိုရင် point လေးတွေကျလာမယ် alignment point လေးတွေကိုလမ်းလျှောက်ခဲ့တဲ့လမ်းကြောင်းတွေပေါ်လာမယ်အဲ့လမ်းကြောင်းတွေကို profile နဲ့ဆွဲလို့ရမယ် section တွေတွက်လို့ရပေါ်လို့ရတယ်ပေါ့เนาะ okay ဒါဆိုရင်တော့ကျွန်တော်တို့ဒါလေးရမယ်လို့ထင်ပါတယ်โอเคอารมณ์แม้เจซุติมาเด้อ